松松的哑巴嘛，我希望阿的要贴他来吧。ပြည်သူကြီးအားလုံးပဲမင်္ဂလာပါ။ဒီနေ့မှာတက်ဆက်ပေးသွားမှာကတော့နိုင်ငံတကာကလူတီများရဲ့အဆိုတော်အနော်နိမဲ့ရဲ့အကြောင်းပဲဖြစ်ပါ යි ။အဆိုတော်အနော်နိမဲ့ကတီဟာထွန်းဟာလက်ကီဆဲဘက်မှာထုတ်လုပ်ရိုက်ကူးထားတဲ့ဖြတ်စာဆိုတဲ့မကြခင်ပြသတော့မဲ့ရုပ်ရှင်စကားကြီးထဲမှာဝါယင်းပြုတ်ဆောင်တွေဖြစ်တဲ့မင်းသားမြင့်မြတ်မင်းသမီးရွှေမောင်ရတီတို့နဲ့အတူအစရှိတဲ့အမှုပညာရှင်များစွာနဲ့အတူကျမတို့ရဲ့လူကြိုက်များခဲ့တဲ့အဆိုတော်အနော်နိမဲ့ရဲ့တခြင်းလေးတစ်ပုဒ်ဖြစ်တဲ့ထားလိုက်ပါတခြင်းကိုလေထိုစကားမှာပါဝင်လာခဲ့ရသောထိုရုပ်ရှင်စကားကြီးဟာပို့ပြီးတော့အသက်ဝင်လာခဲ့ပါပြီ။ပရိသတ်တွေလည်းကြည်ချင်နေပြီလို့ယုံကြည်ပါ යි ။နောက်ပြီးအဆိုတော်အနော်နိမဲ့ရဲ့ထားလိုက်ပါတခြင်းကိုနောက်ထပ်လည်းရုပ်ရှင်ဇလန်းတွဲတွေကဝယ်ထားခဲ့ရသောအဆိုတော်အနော်နိမဲ့ရဲ့အောင်မြင်မှုကလည်းတဖြည်းဖြည်းကျေပြန့်လာခဲ့ပါ යි ။အခုဆိုအဆိုတော်အနော်နိမဲ့ကိုပြည်တွင်းရုပ်ရှင်ဇဝင်တီတွင်မဟုတ်ပေပြည်ပကရုပ်ရှင်စကားကြီးတွေကတော့ထည့်ရိုက်ဖို့လာရောက်ငှားရမ်းကြပါ යි ။ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ရှင်။